ာနာယုဥတ္တမပိယဥတ္တမိကဒီလေသတ္တတန်ကမှတ်သားပါဗျာ။မြတ်ရှိခိုင်းတဲ့ပြည့်ပြည့်ဘုရားရှိခိုးဆောင်ပြီးလည်းပါပါတယ်ဆရာ။ဆက်ပါဆက်ပါဗျာ။ဘုန်းကြီး။ဘုန်းကြီးပါဗျာ第二次跟妈咪随着老公帮了先接着老先帮我告诉下老婆姐第二个他妈的公今天公路安用他的第二个公东妈的的话第二个面够看有少的那样我跟大哥的出品人家啪啪是可不做家把工作都老公帮了先哦嘎达哦嘎达哦嘎达嘎也跟欢喜跟门路跟သဘာတောသာခတိန်သောအဖြစ်သူကိုပြောက်ပါစေခြင်းအကျိုးငါပထမဒုတိယတတိယတစ်ချိန်နှစ်ချိန်သုံးချိန်မြောက်အောင်ဖရာယေရနာတရားယေရနာတန်ခါယေရနာယေရနာမြတ်သုံးပါးတို့နှင့်မိဘဆရာသမားတို့အားကျူတီမြနုလက်ဆုံမုံ၍ရှ िख ုပူဇော်သူမျောမန်လျော့ကရောပါဤအရှင်ဖျာအစီကြမ္မာစိတ်ချမ်းသာ၍လူရဆန္ဒပြီးဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေယံအလိုမှာဖျာမျက်ဆုံးယေရနာတရားမျက်ဆုံးယေရနာတန်ခါမျက်ဆုံးယေရနာယေရနာမြတ်သုံးပါတို့အားကျူတိမြန်နုလက်ဆုံးမိုး၍ရှ िख ုပုသောဖူမျောမနယောခရောချတော်တက္ကိသကာရဝပနာမကုတုစေရနာဖြာရတို့ချာယနေ့ခါမှစ၍သရှိခြင်းဇမ္မာခြင်းခွန်အဘလပြေဝခြင်းဉာဏ်ပညာချီခြင်းစရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြည်လင်နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့ခြင်းတရားအချင်းချင်းကျုပ်ကိုပွားများအထုံနိုင်ညာဂုဏ်သိဖြစ်၍ဒုက္ခခတ်သိချုံငင်းရမှာမြတ်နိဗ္ဗာန်သို့လင်းမြန်းစွာစွာကိုးစီကိုးငါမြတ်မပြုလည်နိုင်ကြပါစေ။အမ္ပန္တိတိတရဏိနတ္တဟာပိသတိလံသမ္မံယသာမိအနုကံကတ္တဝါသီလံဒိဋ္ဌဧဗံတိဒုတိယံပိအဟံဗံတိတိတရဏိနတဟသစ္စာတိလံဓမ္မံယသာမိအနုကံကတ္တဝါသီလံဒိဋ္ဌ
Ibandi. Ibandi. Tadiyambi. Tadiyambi. Ambandi. Ambandi. Idrani Nadha. Pinsa Dilam. Amaya Sami. Kanugan Gadwa. Dilandita. Ibandi. Ya Mahawada Mitawadi Ta. Namo Tathā Bhagavato Arahato Sammā Sambuddhassa. Sami Dhammandara Nangi Sami Dhangandara Nangi Sami Dudiyambi Bodhandara Nangi Sami Dudiyambi Dhammandara Nangi Sami Dudiyambi Dhangandara Nangi Sami Dadiyambi Bodhandara Nangi Sami, Dadiyambi Dhammandara Nangi Sami, Dadiyambi Dhangandara Nangi Sami. Dadiyambi Bodhandara Nangi Sami, Dadiyambi Dhammandara Nangi Sami, Dadiyambi Dhangandara Nangi Sami. Taranna kamanambari Adi nada na viramni dekha varanda madhiyami. Kami dumesa sara viramni dekha varanda madhiyami. Udavada viramni dekha varanda madhiyami. Dura Miriya Misa Pama Dattana Viramni Dekha Varanda Madhiyami. Idami Tilam Nibbanada Pisayo Hodu Tidrani Nataha pinsa dilanda mandarugan kadawa apamadhi natampadita. Thondaya shasata kunni yadula san liye. နှစ်ထောင်စကုကုနှစ်ဒီဇင်ဘာလ29ရက်တနင်္ဂနွေနေ့ရှန်ကုန်တိုင်းဒေသကြီးမော်ဘီမြို့နယ်လောကဥယျာဉ်လမ်းနှစ်ကျိတ်ရှိစုဇေရီတော်မြတ်ကြီးနှင့်နှစ်ကျိတ်ရှိစုဘုဒ္ဓဝင်ကျင့်စဉ်တက်လွတ်မေတ္တာရိပ်တာနှစ်ကျိတ်ရှိစုသိန်းဓမ္မယုံတော်ကြီးအတွင် ဆင်းခြင်းပါပြုလို့အပ်သည်ဓမ္မပူဇာသဖြင့်အထူးတရားပွဲ၌ဟောကြားအပ်သောမြတ်ဗုဒ္ဓအားအမျက်ဆုံးပူဇော်ခြင်းအကြောင်းတရားတွေသနာတော်လောကမှာဖျားဆိုတဲ့အပြည့်နဲ့လူတွေဟာကိုယ်ကစိတ်ကနေကြတယ် ကိုယ်ကစိတ်ကြရတဲ့ထဲမှာဖရာအစ်မန်ဆိုတာကိုသိရှိဖို့ခက်ခဲတယ်လို့ပဲဖရာအစ်မန်ဆိုတာလေပေါ်ပေါ်ဖို့ခက်ခဲတယ်လို့များသောအားဖြင့်လူတွေဟာတကူရှင်ကိုကိုယ်ကြရတာဖြစ်တယ်တကူရှင်ကိုဖရာအဖြစ်ကိုယ်ကြရတာဣဒရနေမနာဝါဒါလို့ခေါ်တယ်
ောကကြီးကိုအစိုးရတဲ့ဖန်ဆင်းနိုင်တဲ့တကုရှင်ကြီးထိုတကုရှင်ကြီးကိုကိုးကွယ်ကြတာဘုရားဖြစ်ဆိုပြီးကိုးကွယ်နေကြတာဖြစ်တယ်လောကမှာဘုရားဆိုတဲ့ပုဂ္ဂိုလ်ဟာဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုတာဘုန်းကြီးတို့တွေသိရှိနားလည်ပြီးစစ်မှန်တဲ့ဘုရားကိုကိုးကွယ်စိတ်ကပ်နိုင်မှာမိမိတို့ရဲ့ရှိရွက်ချက်ညှို့လင်းချက်တွေဟာအောင်မြင်နိုင်မှာဖြစ်တယ်။ဒါကြောင့်လူပြောသူပြောပြောနေတဲ့ဘုရားလို့ဆိုတဲ့ပုဂ္ဂိုလ်မျိုးတွေ ਨੇ ဒီကနေ့မြန်မာနိုင်ငံကကိုးကွယ်နေတဲ့ဗုဒ္ဓလို့ခေါ်တဲ့ဘုရား ਨੇ ဘာကွာခြားသလဲသူသိရှိနားလည်ကြရမှာဖြစ်တယ်ကိုးကွယ်တယ်ဆိုတဲ့နေရာမှာဘာကိုကိုးကွယ်ကြရလဲဆိုတယ်သိရှိနားလည်ဖို့လိုအပ်တယ်တချို့ကိစ္စတွေမှာအတန်အဖျင်တူးနေတော့လည်းပဲအနှစ်သာရအဖျင်ကွက်ပြချမ်းသာဘုန်းကြီးတို့ဘုရားဘာသာတွေကိုးကွယ်တဲ့ဗုဒ္ဓလို့ဆိုတာလူကမွေးတဲ့လူသားသူတော်ရှင်သူတော်ရှင်ပုဂ္ဂိုလ်မြတ်တူပဲဖြစ်တယ်လောကအများစုကကိုးကွယ်နေတဲ့ဟာတွေကလူသားမဟုတ်ဘူးတကောရှင်လောကကြီးကိုဖန်ဆင်းနိုင်တဲ့ပုဂ္ဂိုလ်ဖြစ်မျှော်မှန်းရော်ရမ်းပြီးတော့ကိုးကွယ်နေကြတာဖြစ်တယ်ဘုရားဘာသာတွေကိုးကွယ်တာကတကောရှင်မို့ကိုးကွယ်တာမဟုတ်ဘဲနဲ့ပညာရှင်မှုကိုးကွယ်တာပဲဖြစ်တယ်။ကိုယ်ပြာဌာနမှုတွေရှိနေ။ယုံကြည်ချက်ကိုတတ္တာထိုတတ္တာကိုအင်္ဂလိပ်လိုပြန်တဲ့အခါကျတော့ faith လို့ပြန်ရတယ်။ faith ဆိုတဲ့ယုံကြည်ချက်တရားဟာလေကိုယ်ပြာဌာနမှုရှိတယ်။တရားဆိုတဲ့သဘောတရားကတော့တူညီတော်လေကျုံကြီးကိုကိုယ်မှုလူတွေရဲ့ဥတီချက်အကွယ်ပြားချမ်းသာတခြားဘာသာဝင်တွေကိုကိုယ်တဲ့ရှိရချက်ကပါတော့ဆိုကမ္ဘာလောကကြီးကိုဖန်ဆင်းနိုင်ပြီးအရာရာကိုချုပ်ကန်နိုင်တဲ့အစွမ်းတကူကိုကိုကိုယ်ရတာဖြစ်တယ်ဒါကြောင့်မို့အဲ့ဒီအစွမ်းတကူမျောကိုပြီး God bless you တို့ဖရာသခင်ကသင်တို့အားကောင်းကြီးပေးပါစေလို့ပြောတဲ့စကားတွေဟာတကူရှင်ညွန်းတာတွေပဲဖြစ်တယ်။အဲ့တော့သူတို့ရဲ့ယုံကြည်ချက်ဟာတကူယုံကြည်တာလို့သူတို့ဆိုတယ်။တကူယုံကြည်လို့ဖရာသခင်ကမပါစေဖရာသခင်ကကောင်းကြီးပေးပါစေလို့ဒါကသူတို့ရဲ့ယုံကြည်ကိုးကွယ်မှုကိုပြောတာဘုရားဘာသာရဲ့ယုံကြည်ကိုးကွယ်မှုက God bless you လို့သူတို့ပြောတာမဟုတ်ဘူးเนาะဖရာသခင်မပါစေလို့လည်းပြောရမှာမဟုတ်ဘူးအဲ့ဒါကွယ်ပြားချမ်းသာမှုတွေကိုသိဖို့လိုတယ်ဘုရားဘာသာရဲ့ယုံကြည်ချက်ကဘာလို့ဆိုရင်ဖရာသခင်ရဲ့အနန္တတကူလို့ပြောကြတော့လေမြတ်စွာဘုရားကိုယ်တိုင်ကဖះကိုယုံကြည်တဲ့တရားတရားဆိုတာဘာကိုခေါ်တာလဲတတ္တဟတိတထာဂတတဘောဓိကတ္တမောသဘိက္ခူသတ္တောဣဒအရိယသာဝကောတတ္တဟတိတထာဂတတဘောဓိဒါဖះကိုယ်တိုင်ဟောခဲ့တဲ့စကားနော်ယုံကြည်မှုဆိုတာဘာကိုပြောတာတော့လို့ဆိုမြတ်စွာဘုရားရဲ့တပည့်ကြီးတဲ့ဉာဏ်တော်ကြီးကိုယုံကြည်တာလို့သူပြောတာအဲ့တော့တကူယုံကြည်တာမဟုတ်ဘူးအစွမ်းတကူကိုယုံကြည်တာမဟုတ်ဘူးအစွမ်းတကူကိုအားကိုးတာမဟုတ်ဘူးတတ္တဟတိတထာဂတ္တဘောဓိတထာဂတ္တမြတ်စွာဘုရားရဲ့ဘောဓိတပည့်ကြီးတဲ့ဉာဏ်လို့ခေါ်တဲ့ဉာဏ်တော်ကြီးကိုတတ္ထတိရှုံချီးတယ်နေတတ်တယ်စိတ်ဝင်စားထိုဉာဏ်တော်ကြီးကြောင့်ဖြစ်ပေါ်လာတဲ့အယီချင်းတွေ
ရဟံသမတမုဒ္ဒောဝိသဆရဏတပ္ပနောဆိုရက်ခုနကိုးပါးပဲဖြစ်တယ်လောကမှာဖျားမှန်လို့ရှင်အဲ့ဒီအရေးချင်းနေရှိဖို့လိုတယ်လို့သူဆိုအရေးချင်းနဲ့မှာအကောင်းဆုံးအရေးချင်းလို့ပြောရမှာအရေးချင်းနေဆိုတာတော့ရှိရအဲ့ဒီအရေးချင်းနေတဲ့မှာအကောင်းဆုံးအရေးချင်းဘာလဲလို့ဆိုရင်ဉာဏ်တော်ပဲဖြစ်တယ်ပေါ့အဲ့တော့ဒီနေရာမှာရောရောင်ပြီးတော့မြတ်စွာဘုရားရဲ့အစွမ်းတကူကိုကိုးကွယ်တယ်ပြောလို့ရှိကြတယ်မြတ်စွာဘုရားကတကူရှင်ကြီးဖြစ်တယ်တကူရှင်ကြီးဖြစ်လို့လူတွေကအရာရာတို့ကိုမနိုင်လိမ့်မယ်လို့ယူဆပြီးတော့ကိုးကွယ်နေခြင်းဟာမှန်ကန်တဲ့ကိုးကွယ်ခြင်းမဟုတ်ဘူးလို့တိဘုလိုတဲ့မင်္ဂနဲ့ကိုယ်ဝေခြင်းကဘာတော့ရသော်ဗျာရဲ့အသိဉာဏ်ကိုရှင်ချီလက်ခံပြီးတော့ကိုယ်ဝေတာလောကမှာအစွမ်းတကူနဲ့အသိဉာဏ်ဆိုတာအလွန်ကွဲပြားခြားနားတယ်နော်အလွန်ကွဲပြားခြားနားဒါကြောင့်မို့ရသော်ဗျာကိုသုံးနှုန်းနဲ့စကလုံးကတထာဂတလို့ခေါ်တာဟာဘာကြောင့်ခေါ်တထာဆိုတာအမှန်တိုင်းအဓိပ္ပာယ်ကြီးအများကြီးဖွင့်ဆိုရတဲ့မယ်တထာဂတဆိုတာအမှန်တိုင်းဟောပြောတတ်သူဆိုရဲ့အဓိပ္ပာယ်ရတယ်အရှိကိုအရှိတိုင်းအမှန်တရားကိုဟောပြောတတ်သူလို့အမှန်တရားလို့ဆိုတာအသိဉာဏ်နဲ့မှသိနိုင်တာဖြစ်တယ်တကူနဲ့သိတဲ့အရာမဟုတ်အမှန်တရားကိုဟောပြောတတ်သူဆိုတဲ့အနေနဲ့ဘုရားဘာသာဝင်တွေကကိုးကွယ်ကြတာဖြစ်တယ်တခါဗုဒ္ဓလို့ဆိုတဲ့စကားလုံးကိုမြန်မာလိုအဓိပ္ပာယ်ပြောမယ်ဆိုရင်အရာခတ်သိန်းကိုသိသူလို့အဓိပ္ပာယ်ရတာအရာခတ်သိန်းကိုသိနိုင်စွမ်းရှိတယ်ဆိုတာဉာဏ်ပညာသာဖြစ်တယ်အစွမ်းတကူမဟုတ်ဘူးအဲ့ဒါကြောင့်ဘုရားဗတော်ဝင်သူတော်စင်နေနေနဲ့သူဖရာကိုးကွယ်တာဟာမြတ်စွာဘုရားရဲ့အသိဉာဏ်ကြီးကိုလက်ခံပြီးတော့ကိုးကွယ်တာဒါဖြင့်စဉ်းစားကြည့်တကိုးကိုကိုးဝဲတာနဲ့အသိဉာဏ်ကိုကိုးဝဲတာတကိုးကိုအာကိုးတာနဲ့အသိဉာဏ်ကိုအာကိုးတာဘလို့ကွာခြားလဲတကိုးကိုကိုးဝဲတဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲမှာဘလို့နေမလဲတကိုးရှင်ကြီးကကိုယ်ပေါ်မှာမာစားလိုက်မယ်ဆိုရဲမျှော်လင့်ချက်နဲ့ပဲနေမှာပဲနော်တကိုးရှင်ရဲ့မဆာမှုကိုခံနေတယ်အစွမ်းတကူရှိလို့တို့ကိုဆင်းရဲဒုက္ခကနေလွတ်အောင်ကိုလိုချင်တဲ့ဆုလက်တွေရအောင်အစွမ်းတကူကိုသုံးချပြီးတို့ကိုမဆာလိုက်မယ်ဆိုရွေးချက်တစ်ဖက်သားကိုအာကိုးတဲ့စိတ်တွေတကူရှင်ကိုအာကိုးတဲ့စိတ်တွေပဲဖြစ်ပေါ်နေမှာဖြစ်တယ်တကူရှင်ကြည်နိုင်ရင်ပြီးရောဆိုတဲ့အနေအထားမျိုးနဲ့ပူဇော်ကြတယ်ရှ िख ိုးကြတယ်တောင်းဆိုကြတယ်ဟောအဲ့ဒီလှုပ်တွေလှုပ်လာတာတကူအာပြုဟောအသိဉာဏ်ကိုကိုးကွယ်တဲ့ပုဂ္ဂိုလ်တွေကြတော့ဒီလိုအတွေးမျိုးရှိဘူးမြတ်စွာဘုရားဟာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်တပ္ပယုတဉာဏ်တော်ကြီးဖြင့်ယံခတ်သိန်းကိုသိနိုင်တယ်အဲ့ဒီလိုသိတဲ့ပုဂ္ဂိုလ်သူမြတ်ပြောတဲ့စကားဟာလွဲမှားတာမဟုတ်ဘူးမလွဲမှားနိုင်ဘူးမှန်ကန်စွာသိပြီးတော့ဟောပြောတာဖြစ်သောကြောင့်ထွမြတ်စွာဘုရားရဲ့အဆုံးအမစကားတွေဟာလွဲမှားမရှိဘူးဒါကြောင့်မြတ်စွာဘုရားဟောတဲ့အတိုင်းတို့လိုက်နာမယ်ဆိုစိတ်တော်ဖြစ်စေဒါဟုတ်မဟုတ်ကိုယ့်ကိုစဉ်းစားကြည့်နော်အစွမ်းတကူကိုကိုးကွယ်သူနဲ့အသိဉာဏ်ကိုကိုးကွယ်သူကလမ်းနှစ်မတူတဲ့လမ်းကိုရှောက်ကြမှာပဲဖြစ်တယ်ဒီလိုအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟောတဲ့တရားသည်ဘယ်တော့မှလွဲမှားတာမရှိဘူးဒါကြောင့်ထို့တွေဟာရသော်ဘုရားကမလုံးသိမှုလို့မလုံးရဘူးလို့ဟောတဲ့နေရာတို့ဟာရှောင်းမယ်လုံးရမယ်ဆိုတဲ့နေရာကိုတို့လုံးမယ်ယုံကြည်မှုချင်းကွဲပြားခြားနားသွားတယ်အဲ့လိုကွဲပြားခြားနားသွားတော့မင်္ဂနဲ့လမ်းကြောင်းပေါ်ကိုရောက်လာတယ်လို့သူခေါ်တယ်
တကယ်အစ်စ်မှအားဖြင့်လည်းဘသူကိုမှအစွမ်းတကူကိုတုံးချပြီးတော့ကဲ့တင်မစားလို့ရနိုင်တဲ့အရာမျိုးမဟုတ်ဘူးအတိုင်းတာတစ်ခုအရာဖြစ်နိုင်တာတွေရှိတော့လည်းပဲဘဝတစ်ခုလုံးကိုခြုံပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဖြစ်နိုင်တဲ့အရာတွေမဟုတ်ဘူးဆိုပါတော့ဘဝတစ်ခုမှာကြည်ပွားချမ်းသာသွားအောင်အခိုက်အတန့်တစ်ခုလောအချက်တွေကိုဖြည့်ဆည်းပေးတာမျိုးတော့လုပ်လို့ရတယ်သို့တော့တော်ဝတ္တုမအိုရအောင်မနာရအောင်မတည်ရအောင်အစွမ်းတကူအသုံးချပြီးလုပ်နိုင်တာဖြစ်ဘူးတဘာဝတရားကြီးကိုပြောင်းပြန်လှန့်ပြီးတော့လုပ်နိုင်လို့လုပ်ဖို့မရဘူးအဲ့ဒီနေရာမှာအစွမ်းတကူကဘာမှမရှိဘူးတဘာဝတရားကိုပြောင်းပြန်လှန့်ပြီးတော့မမြဲတဲ့အရာကိုမြဲအောင်ဆင်းရဲတဲ့အရာကိုချမ်းသာအောင်ကိုယ်အလိုတိုင်းမဖြစ်တဲ့အရာတွေကိုကိုယ်အလိုတိုင်းဖြစ်အောင်လို့ပြောင်းပြန်လှန်လို့မရနိုင်ဘူးပြောင်းပြန်လှန်လို့မရနိုင်တာဖြစ်သောကြောင့်အစွမ်းတကူဟာနေရာတကာတိုင်းမဖြစ်ဘူးအတိညာဉ်ကြတော့ဒါတွေအလုံးပေါ်မှာအတိညာဉ်နဲ့လှုပ်သွားလို့ရှင်အလုံးဟာဖြစ်နိုင်အတိညာဉ်နဲ့လှုပ်လိုက်ပြီးဆိုရင်နောက်ဆုံးမှာတဏှာဝကလွတ်ပြီးနိဗ္ဗာန်ချမ်းသာတရားမျက်မှောက်ပြုအမှန်တရားကိုသိရှိအောင်လုပ်နိုင်တယ်။ဒါကြောင့်အတိညာဉ်ကိုကိုးကွယ်တာမှန်ကန်ဆုံးပဲ။အတိညာဉ်ရဲ့တန်ဖိုးကြီးမားသည့်အတွက်ကြောင့်လူဘဝရောက်လာတဲ့အခါမှာလူတွေဟာအတိပညာကိုစီးပူးအထောက်ကြရတယ်။အတိပညာစီးပူးအထောက်ပြီးအတိပညာရဲ့အစွမ်းနဲ့ဘဝမှာရည်တည်ဖို့ချိုးစားကြတယ်။အတိပညာရဲ့တန်ဖိုးပဲ။မိဘကတောင်သာသမီကိုမဆားလို့မရနိုင်ဘူးပညာတတ်ကြီးဖြစ်အောင်မိဘကလုပ်လို့မရဘူးငွေချေးတနာပေးလို့ရတယ်ချမ်းသာအောင်ထားလို့ရတယ်ငွေချေးတနာသုံးချပြီးတော့သို့တော့နောက်ဆုံးမှာကိုသာသမီပညာတတ်ကြီးဖြစ်အောင်မိဘကလုပ်ပေးနိုင်လားလို့ဆိုလုပ်မပေးတာခြေနေတစ်ခုသာဖန်ပြီးပေးတာဖြစ်တယ်ဝိဇိရဏထောက်ပံ့မယ်ကျောင်းကောင်းကောင်းကိုအနံ့မယ်ဆရာကောင်းကောင်းစီအနံ့ထားမယ်အဲ့ဒါလို့လုပ်တဲ့အခါမှာသာသမီကိုယ်တိုင်ကကြိုးစားပါမှပညာထက်ဆိုဖြစ်တယ်အချိန်ဤကောင်းတစ်ခုကိုဖန်တီးပေးတာဒီပင်နေမဆတယ်လို့ပြောလို့ရတယ်အုံဖွားဆိုတဲ့မန္တန်နဲ့မှန်းပြီးတော့ပညာတတ်ကြီးဖြစ်အောင်လုပ်လို့မရဘူးမြတ်စွာဘုရားကရောအဲ့ဒီလိုလုံမျိုးလုံသလားလို့ဆိုဘုရားဝါဒဝင်ဤသိဖို့လိုတာမြတ်စွာဘုရားကသရဝရီရဲ့တဏ္ဏမှာကြာရောက်ဖြစ်ပေါ်နေတဲ့ဆင်းရဲဒုက္ခတွေမရှိဘူးလားဆိုရှိတယ်ဖြည့်ရှင်းလို့ရတဲ့ဒုက္ခတွေရှိတော့လဲဖြည့်ရှင်းလို့မရတဲ့ဒုက္ခတွေလည်းရှိတယ်လူဘဝရလာပြီဆိုလို့ရှိရင်လူမှုရေးဒုက္ခဖြည့်ရှင်းလို့ရတယ်တခြားဒုက္ခတွေဘဝမှာကြုံရတဲ့ဆင်းရဲမွဲတေခြင်းဒုက္ခဖြေရှင်းလို့ရသေးတယ်ဖြေရှင်းလို့မရတဲ့ဆင်းရဲဒုက္ခဆိုတာပါတော့တဖြည်းဖြည်းအုံမင်းလာခြင်းဖြေရှင်းလို့မရဘူးဘယ်သူမှဘယ်လူမျိုးမှငွေကြေးတနာဘလောက်တတ်နိုင်တတ်နိုင်ဖြေရှင်းလို့မရနိုင်တယ်တဏှီတဲ့ဒီဒုက္ခကိုခံကြရတယ်တဖြည်းဖြည်းအိုမင်းလာခြင်းခန္ဓာကိုယ်မှာယောဂဝေဒနာရခြင်းနောက်ဆုံးမှာဘဝတစ်ခုဆုံးသက်ရခြင်းဆိုတဲ့ဒီပြဿနာကိုတော့ဘယ်သူဖြေရှင်းနိုင်တော့တော့ဘယ်သူမှဖြေရှင်းနိုင်မြတ်စွာဘုရားကဖြေရှင်းတဲ့ဤကိုပေးထားတာရှိတယ်ဘယ်လိုဤနဲ့ဖြေရှင်းတာတော့အစွမ်းတကူနဲ့ဖြေရှင်းတာလားလို့ဆိုမဟုတ်ဘူးမြတ်စွာဘုရားရဲ့ဖြည့်ရှင်းမှုဖြည့်ရှင်းနည်းကဟိတေပဝတ္တနေနာ
Ahidasa Niwadanina Tadanam Payan Hendati Bodo. Adinyan Jimaro Mure, yes of Yaha. Throwari Tanama Jaya Nire, Mapishina in a Jatana Sure, Sia Dukariu, Pesha Pire, Takuro Nelas, Mahofu, Hidi Bodanina. ချင်းနေကောင်းနေကိုဖန်တီးပေးတယ်ချင်းနေကောင်းကိုဖြစ်ပေါ်စေတယ်ဆိုးချိုးတွေကိုဖြစ်ပေါ်စေတယ်အာဟိတလို့ခေါ်တယ်အကုသိုလ်တွေမှာနောက်ဆုံးစေတယ်ဆိုလိုတဲ့အဓိပ္ပာယ်ရှင်းရှင်းကမလုတ်တဲ့နာကိုမလုတ်ဖို့လုတ်တဲ့နာကိုလုတ်ဖို့အဓိပ္ပာယ်ပေးပြီးဖြည့်ရှင်းတယ်လို့သူဆိုလိုတယ် ဒီပညာနဲ့ပဲဖြစ်ရှင်မလုတ်တဲ့နာကိုမလုတ်ဖဲနေရမှာဖြစ်တယ်လုတ်တဲ့နာကိုလုတ်ရမှာဖြစ်တယ်မလုတ်တဲ့နာကိုလုတ်ချင်းကြောင့်လောကလူတွေဟာဒုက္ခရောက်တယ်လုတ်တဲ့နာကိုမလုတ်ချင်းကြောင့်ရှားတဲ့ညာတဲ့အကျိုးစီးပွားတွေမရဘူးလို့အဲ့တော့မြတ်စွာဘုရားရဲ့ဆုံးမဖြည့်ရှင်းသည်တရားတွေကိုကဲ့တင်နည်းကဒီနည်းနဲ့ပဲကဲ့တင်တာပဲဖြစ်တယ် အဲ့ဒီနည်းကလွဲပြီးတခြားကဲ့တင်စရာနည်းလားမရှိဘူးဆိုလိုတာကအာဟိတလို့ဆိုတဲ့ဆိုးချိုးတွေကိုဖြစ်ပေါ်စေတတ်တဲ့အကုသိုလ်တရားကရှောင်ခိုင်းခြင်းဟိတလို့ခေါ်တဲ့ကောင်းကျိုးချမ်းသာကိုဖြစ်စေတတ်တဲ့ကုသိုလ်တရားတွေကိုတရားတို့ရဲ့တဏ္ဍာမှာဖြစ်အောင်တိုက်တွန်းပေးခြင်းဒီနည်းအဖြစ်သာလဲတရားရဲ့ဆဲဒုက္ခကိုဖယ်ရှားတာဖြစ်တယ် တကူတော်နဲ့ဘလက်ဆင်းပေးပြီးတော့ဖြေရှားလို့လဲမရနိုင်ဘူးအဲ့ဒီသဘောတရားတွေကိုသိရှိနားလည်ပြီးတော့ဘုရားဗုဒ္ဓဝင်သူတော်စင်များအနေနဲ့မိမိတို့ကိုယ်ကိုယ်စိတ်ကတဲ့မြတ်စွာဘုရားရဲ့စစ်မှန်တဲ့လောကသဘောဝနဲ့အညီ သုံးသင်းဆုံးမထားတဲ့အဆုံးအမတွေကိုသိရှိနားလည်ပြီးမိမိတို့ကိုယ်တိုင်ကြိုးစားအထောက်ချင်းဖြစ်တာနဲ့အမှန်တရားကိုသိရှိနိုင်ရတာဖြစ်ပါတယ်။အဲ့ဒီလမ်းစာဘက်ကိုလမ်းကြောင်းပေါ်ကိုရောက်မှသာလဲဆဲဒုက္ခလွတ်မှာဖြစ်။ဒီနေရာမှာလောကလူသားတွေကိုတကူးရှင်ကဖန်ဆင်းတာလားဆိုတာကိုမြတ်စွာဘုရားဟာပရိသတ်သမုပ္ပါဒ်ဒေသနာတော်နဲ့ တိတိကျကျရှင်းလင်းပြထားတာရှိတယ်။ပရိသတ်သမုပ္ပါဒ်ဒေသနာတော်မှာစကလုံး12မျိုးတရား12မျိုးကိုအမျိုးအစားပေါင်း12ခုကိုအသုံးချပြီးတော့တရားရည်ရဲ့ဖြစ်ပေါ်လာပုံစဉ်ဆက်မပြတန်တရားထဲမှာကျင့်လေရပုံလေးကိုမြတ်စွာဘုရားရှင်းပြတယ်။ဒီထဲမှာ ဖန်ဆင်းလို့ဖြစ်တယ်ဆိုတာမပါဘူးလူတွေရတဲ့ရလာတဲ့အခြေအနေတရားကိုအမှန်သိအောင်ပဋိစ္စသမုပ္ပါဒဆိုတဲ့ဒီဒေသနာတော်ကိုအသုံးချပြီးရှင်းလင်းထားတာပဲဖြစ်တယ်အဲ့တော့ဘုရားတော်ဝင်သူတော်စင်တွေဟာမြတ်စွာဘုရားကိုကိုယ်ကိုယ်စိတ်ကတည်းကမှာဒုဟာတန်တရားဘဝတဲ့ဘယ်လိုရောက်လာသလဲ ရောက်လာပြီးတဲ့နောက်တန်တရားဘဝထဲမှာဘလို့ဆင်းရဲဒုက္ခတွေနဲ့တွေ့ပြီးတန်တရားတွေကမလွတ်နိုင်အောင်တဝဲလေလေဖြစ်နေရတယ်ဆိုတာကိုပြိဿသောဘတ်ဒေသနာတော်ကိုခြိချင်းအားဖြင့်လိလသုံးသပ်ဆင်းခြင်းအားဖြင့်သိရှိနိုင်တယ်ဒါတွေမကဘူးအဲ့ဒါလို့ဘဝဆက်ဝန်းဆိုတဲ့ခြားခြားလင်းနေတဲ့ ထွက်ပေါက်ရှာမတွေ့နိုင်တဲ့ဘဝဆက်ဝန်းကြီးတွေကဘလို့ထွက်ရမလဲဘယ်နေရာမှာအပေါက်ရှိတယ်လဲထွက်ရလမ်းကြောင်းဘယ်နေရာမှာရှိတယ်လဲဆိုတာလည်းသိဖို့ရပတိလောမပရိသတ်သမုပ္ပါဒ်ကိုနာယူမသားခြင်းဖြင့်ကိုယ်ဘယ်လိုလုံးဝမဲ့ဆိုတာလည်းသိတယ်ထွက်ပေါက်လဲရှာတတ်တယ်ဖြစ်ပေါ်နေတဲ့အနေထားကိုလည်းသိရှိတယ်အဲ့ဒီနှစ်ခုလုံးဟာရသဗျာကပေးတဲ့အသိဉာဏ်ပဲဖြစ်တယ်အဲ့
ပရိသတ်ဥပကအလွယ်ဆုံးနည်းနဲ့စဉ်းစားဆင်ခြင်သုံးသပ်ကြည့်ဖို့လိုတယ်စကလုံးစနှလုံးဆိုတာဘာလဲအလုံးဘုရားဘာသာဝင်သူတို့စနေဟာအနေနဲ့အများလိလသိရှိကြမှာဖြစ်တယ်အဝိစာအမှန်တရားကိုမသိခြင်းသင်္ခါရ